မော်ရမြိုင်မြို့နယ်ရဲ့မဲဆန္ဒနယ်မြေအကြောင်းတိကောင်းစရာတွေကိုပြပြပေးပါမယ်ရှင်။မော်ရမြိုင်မြို့နယ်ရဲ့မဲဆန္ဒနယ်မြေတွေမှာတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူ့လွှတ်တော်မဲဆန္ဒနယ်တနေရအမျိုးသားလွှတ်တော်မဲဆန္ဒနယ်နှစ်နေရနဲ့ပြည်ထောင်လွှတ်တော်မဲဆန္ဒနယ်နှစ်နေရစုစုပေါင်းမဲဆန္ဒနယ်မြေ900ရှိရာဖြစ်ပါတယ်။ဒါအပြင်မော်လမြိုင်မဲဆန္ဒနယ်မြေမှာတော့ပမာတိုင်းဒေသကြီးရာ၊ခရင်တိုင်းဒေသကြီးရာနဲ့ပုဂိုလ်တိုင်းဒေသကြီးရာမဲဆန္ဒနယ်မြေ3နေရာထပ်ရှိနေရပါဒီမဲဆန္ဒနယ်မြေမှာတော့လာမယ့်ရွေးကောက်ပွဲမှာနိုင်ငံရေးပါတီ73ခုကရွေးကောက်ပွဲဝင်ရောက်ရှင်းပြိုင်သွားဖို့ရှိနေပါတယ်။ရွေးကောက်ပွဲဝင်ရောက်ရှင်းပြိုင်ရမှာတော့တတိပုဂ္ဂလကိုယ်စားလှယ်လောင်းအပါအဝင်နိုင်ငံရေးပါတီ73ခုကိုယ်စားလှယ်လောင်း54ဦးကဝင်ရောက်ရှင်းပြိုင်သွားမှာဖြစ်ပါတယ်။မော်မြိုင်မြို့နယ်ရဲ့မဲဆန္ဒနယ်မြေရှိနေရမှာတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ၊ပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ၊ညီညွတ်တော်ဒီမိုကရက်တစ်ပါတီ၊ပြည်အောင်စုကောင်းကျိုးဆောင်ပါတီတို့ကမဲဆန္ဒနယ်မြေအားလုံးကိုဝင်ရောက်ရှင်းပြိုင်သွားမှာဖြစ်ပါတယ်ရှင်။